တို့ solid ဒီမှာလို့ပြောရင်တော့အဆိုင်အခဲလို့ပြောတာပေါ့နော်အဆိုင်အခဲခဏလေးဆရာပုံလေးခေါ်သူ okay ဆိုတော့အာဆိုတော့ဒီပုံလေးဆိုတော့ဒီပုံဆိုတော့တစ်သားတုံးတစ်လုံးလုံးမှတ်လိုက်ကလေးဆိုတော့ for example ဥပမာပြမယ်နော်ထားပါတော့ sorry ဆရာပုံဆွဲတာသိမတော် okay okay ဆိုတော့ဆိုတော့ဒီအောက်ကဆရာအခုဆွဲလိုက်တဲ့ပုံဒီပုံလေးကိုဆိုတော့တစ်သားတုံးလို့ဆရာတို့မျက်စိထဲမှာမြင်ကြည့်လိုက်ပေါ့နော်ဒါတစ်သားတုံးတစ်လုံးပေါ့သူကဆိုတော့တစ်သားတုံးတစ်လုံးဟုတ်ပြီဆရာတို့ solid ပဲဖြစ်ဖြစ် liquid ပဲဖြစ်ဖြစ်ဆိုတော့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့အမှုန်လေးတွေနဲ့ဖွဲ့စည်းထားတယ်အဲ့တော့ဒီတစ်သားတုံးဟာလဲဆိုတော့အမှုန်လေးတွေနဲ့ဖွဲ့စည်းထားတယ်နော်ဆိုတော့အဲ့တော့ဘယ်လိုဖွဲ့ထားလဲဆိုတော့ဒီအပေါ်မှာပြထားသလိုမျိုးဆိုတော့အမှုန်လေးတွေကဆိုတော့ပြစ်ပြစ်သိပ်ပြီးတော့နော်တစ်ခုနဲ့တစ်ခုကကြက်ပိတ်သိပ်ပြီးတော့အမှုန်လေးတွေနဲ့ဆိုတော့ဒီမှာဖွဲ့စည်းထားတယ်ပေါ့နော်ဟုတ်ပြီအဲ့လောက်ဆိုရပြီဆိုတော့နော်အဲဒါကတစ်သားတုံးပေါ့နော်တစ်သားတုံးမှာဆိုတော့အမှုန်လေးတွေနဲ့ဖွဲ့စည်းထားတာဆိုတော့ဒီအမုံလေးတွေကဒီမှာပါတဲ့ဒီတစ်သားလုံးမှာဒါ solid နော် solid တစ်ခုပေါ့ဆရာတစ်သားလုံးလို့မပြောတော့ဘူး solid လို့ပဲပြောတော့အဲ့တော့ဒီ solid မှာပါတဲ့အမုံလေးတွေကတစ်ခုနဲ့တစ်ခုကဆိုတော့တင်းတင်းကြပ်ကြပ်ထုတ်ပိုးထားတယ်ဒီအမုံလေးတွေကနော်တစ်ခုနဲ့တစ်ခုကတင်းတင်းကြပ်ကြပ်ထုတ်ပိုးထားတယ်အဲ့ဒါကိုဆိုတော့ဘယ်လိုပြောလဲဆိုတော့ pad PACKED pad ဆိုတော့ထုတ်ပိုးထားတာ very tightly together tightly ဆိုတာကတင်းတင်းကြပ်ကြပ် together ဆိုတော့အတူတကွအဲ့တော့ဒီအမုံလေးတွေကတစ်ခုနဲ့တစ်ခုကတင်းတင်းကြပ်ကြပ်နဲ့ထုတ်ပိုးထားတယ်ဟုတ်ပြီနော်ထုတ်ပိုးထားတယ် okay နောက်ပြီးတော့ဒီအမုံတစ်ခုနဲ့တစ်ခုကြားမှာသူကဆွဲအားရှိတယ်ထားပါတော့ဥပမာပြောရအောင်နော်ဒီအမုံလေးနဲ့ဒီအမုံလေးဒီကြားထဲမှာဆိုတော့ဆွဲအားရှိတယ်ဒီအမုံလေးနဲ့ဒီအမုံလေးဒီကြားထဲမှာဆိုတော့ဆွဲအားရှိတယ်အဲ့တော့ဒီအမုံလေးတွေကတစ်ခုနဲ့တစ်ခုကြားထဲမှာဆွဲအားရှိတယ်အေးအဲ့ဒီဆွဲအားကအားအရန်ကောင်းတယ်အဲ့ဒါကိုသူကဘယ်လိုပြောထားလဲဆိုတော့ strong force အားကောင်းတယ် between one another အမုံတစ်ခုနဲ့တစ်ခုကြားထဲမှာအားကောင်းတယ်ဆွဲအားကောင်းတယ်ပေါ့နော်ဆိုအဲ့တော့ဆွဲအားကောင်းတယ်ဆိုတော့ကျင်းနေတာတစ်ခုကဒီအမုံလေးတွေကမရွေ့တော့နော်မရွေ့တော့နော်ဒီ solid မှာပါတဲ့ဒီအမုံလေးတွေကမရွေ့ဆိုတော့အဲ့ဒါကြောင့်မလို့ဆရာတော်ထားပါတော့တစ်သားတုံးတစ်တုံးကိုဆရာခုံမွားနေပေါ့ကလေးဟာဆိုတော့ခုံမွားနဲ့ပြစ်ချလိုက်တော့ပြစ်ချလိုက်တဲ့အခါကျရင်တစ်သားတုံးကဆိုတော့အတုံးလိုက်ကြီးပြုတ်ကြတယ်ဟုတ်မလားအတုံးလိုက်ပြုတ်ကြသွားတာနော်အတုံးလိုက်ပြုတ်ကြသွားတာဆိုတော့ပြောချင်တာကလေးဟာဒီအမုံအထုတ်လိုက်ကြီးအထုတ်လိုက်ကြီးနော်ကွဲမထွက်ဘူးနော်ကွဲမထွက်ဘဲနဲ့ဒီအထုတ်လိုက်ကြီးအတိုင်းပြုတ်ကြတယ်ဒါကြီးကိုတစ်သားတုံးလို့မြင်လိုက်အဲ့အတုံးလိုက်ကြီးပြုတ်ကြတယ်ဘာလို့သူ့ရဲ့အမုံတွေကကွဲမထွက်သွားဘူးတစ်ခုနဲ့တစ်ခုကတင်းတင်းကြပ်ကြပ်နဲ့ဆိုတော့ပြတ်သိပ်ပြီးရှိနေတယ်ဟုတ်ပြီနော်ဆိုတော့အမုံတစ်ခုနဲ့တစ်ခုကြားထဲမှာအားကောင်းတယ်အားကောင်းတယ်နော်အဲ့တော့သူကဆိုတော့ကွဲမထွက်ဘဲနဲ့အားလုံးကတင်းတင်းကြပ်ကြပ်နဲ့ပြတ်သိပ်ပြီးတော့အောက်ကိုပြုတ်ကျလိမ့်မယ် liquid ကြတော့အဲ့လိုမဟုတ် liquid ကြတော့ကလေးအားထားပါတော့ဒါဆရာတို့ဒီမှာရေခွက်တစ်ခွက်ပေါ့နော်ဒီရေခွက်ထဲကရေကိုဆရာခုံမွားနဲ့ခုံအောက်ကိုဆရာတွန်ချမှာဆိုတော့သူကရေတစ်စက်ချင်းစီအောက်ကိုတွန်ချလဲရတယ်နော်ထားပါတော့ဒီလိုမျိုးပေါ့နော်အမုံ၄၅၆ခုလည်းအောက်ကိုပြုတ်ကျသွားလဲရတယ်ခုနှစ်ခု၈ခုလည်းပြုတ်ကျသွားလဲရတယ်တစားစီကွဲထွက်သွားလဲရတယ်မတူဘူးနော်မတူဘာလို့ဆိုတော့ liquid ကြတော့သူကအရေကသူ sorry အဲ့ liquid ထဲမှာပါတဲ့ particle လေးတွေရဲ့ဆွဲအားကကြတော့သူကပျော့သွားအဲ့တော့ဆွဲအားပျော့တဲ့ခါကျတော့သူကတစ်ခုနဲ့တစ်ခုကွဲထွက်သွားနိုင်တယ်ဒါပေမဲ့ solid ကြတော့အဲ့လိုမဟုတ်ဆရာဒီကပြောချင်တာ solid ကိုပဲပြောချင်တာနော်အဲ့ဒါ solid ကြတော့အဲ့လိုမဟုတ်သူ့ရဲ့အပုံတွေကဆိုတော့လုံးဝကွဲမထွက်နိုင်တဲ့အတွက်မင်းကပေတံတစ်ချောင်းကိုဆိုတော့ခုံမွားနေပြစ်ချလိုက်ပေတံအချောင်းလိုက်အတိုင်းပြုတ်ကြတာပေတံကတစားစီပဲ့ပြီးမပြုတ်ကြဘူးဟုတ်ပြီနော်အဲ့တော့ရေနဲ့မတူဘူးကျတော့နော်โอเคဆက်ကြအောင်နောက်တစ်ခုကဒီအမုံလေးတွေကြားထဲမှာနော်
အဲ့ဆိုနည်းနည်းလေးဟာနေတဲ့နေရာလေးရှိတယ်နည်းနည်းလွတ်နေတဲ့နေရာလွတ်လေးရှိတယ်ဒါ solid မှာပြောတာနော်အဲ့တော့ therefore တို့ကြောင့်မဲ့တရား little freedom of movement ရွေရှားဖို့အတွက်နော်ဆိုတော့ little freedom ကနေရာလွတ်အနေငယ်နော်နေရာလွတ်အနေငယ်ရှိတယ် of movement ဆိုတာရွေရှားတာအဲ့တော့ရွေရှားဖို့အတွက်နေရာလွတ်အနေငယ်ရှိတယ်ဒါ solid တွေမှာနော်ဒီကြားလေးတွေထဲမှာသူကနေရာလွတ်ကလေးတွေရှိတယ်နော်ရွေရှားဖို့အတွက်ပြီးတော့ can vibrate တုန်ခါနိုင်တယ် about a fit position fit position ဆိုတာဆိုတော့ဒီအသေးအနေထားတိုင်းရွေ့နိုင်တယ်အသေးအနေထားဆိုတော့ clear ထားပါတော့ဆရာဥပမာပြပါနော်ဒီမှာပေးတယ်ဒီပေးတယ်ကိုဆရာပြချလိုက်ပေးတယ်အချောင်းလိုက်ပြုတ်ကြသွားတာအဲ့ဒါကို fit position ပေးတယ်ကဆိုတော့ဒီတစားစီပဲ့ပြီးတော့ပဲ့ရွဲပြီးတော့တိတိလေးစီဆရာတော့တစ်စိမ့်တစ်ပိုင်းစီဖြစ်ပြီးတော့မှအောက်ကိုပြုတ်ကြတာမဟုတ်ဘူးနော်ဆိုတော့အဲ့တော့အချောင်းလိုက်တိုင်းပြုတ်ကြသွားတယ်အဲ့ဒါကို fit position ရေတွေပါကြတော့မရဘူးเนาะအဲ့လိုမင်းရေခွက်ကိုအပွားနေမင်းပြစ်ချလိုက်ရေအဲ့ထဲမှာပါတဲ့ရေအလုံးလိုက်တိုင်းပြုတ်မကြဘူးဟုတ်ပြီနော်ရေကတစားစီပြုတ်ကွဲသွားတာနော် fit position မဟုတ်ဘူးသူတို့ကအားထုတ်ဆက်တင် solid အစိုင်ခဲတွေမှာ have ရှိတယ် definite shape definite တိကျတဲ့ shape ဆိုတာကပုံသဏ္ဍာန်နော်အဲ့တော့တိကျတဲ့ဆရာတို့ကပုံသဏ္ဍာန်ရှိတယ် volume လို့ပြောတဲ့ဒုတယ်ရှိတယ်အဲ့တော့ပုံသဏ္ဍာန်နဲ့ဒုတယ်ကတိကျတယ်ဟိုမှာတက်သားလုံးဆိုတက်သားလုံးရဲ့ဒုတယ်တိတိကျကျရှိမယ်နော်သူ့ရဲ့ပုံသဏ္ဍာန်တောင်းမှန်စုကန်တုံးဆိုရင်တောင်းမှန်စုကန်တုံးပေါ့နော်ဆက်ဝိုင်းဆိုလဲဆက်ဝိုင်းအစရှိတဲ့ဖြင့်ဆက်လုံးဆိုလဲဆက်လုံး shape ကတိကျတယ်ပုံသဏ္ဍာန်နော်ပုံသဏ္ဍာန်ကတိကျတယ် volume လို့ပြောတဲ့ဒုတွေကလည်းတိကျတယ်အဲ့ဒါကို definite shape and volume လို့ပြောတယ်အစိုင်ခဲတွေမှာတိကျတဲ့ပုံသဏ္ဍာန်ရှိတယ်တိကျတဲ့ဒုတွေရှိပါတယ်နောက်တစ်ခုကဒေသတို့တွေက have ရှိတယ် different color မတူညီတဲ့အယောင်တွေရှိတယ်ဥပမာတက်သားတော့မှာတက်သားတော့ရဲ့အယောင်ရှိလိမ့်မယ်နော်ဥပမာအုတ်နီခဲတုံးမှာအုတ်နီခဲတုံးရဲ့အယောင်ရှိလိမ့်မယ်တစ်ခုနဲ့တစ်ခုက color ကမတူဘူး they have different color now different property မတူညီတဲ့ဂုဏ်သတ္တိတွေရှိကြပါတယ်เนาะအဲ့တော့မတူညီတဲ့အယောင်တွေရှိမယ်မတူညီတဲ့ဂုဏ်သတ္တိတွေရှိပါမယ်တဲ့โอเคဆရာအစားအနေပြန်ပြောမယ်ဆိုရင်သူက the particle in a solid အစိုင်ခဲတစ်ခုထဲမှာရှိတဲ့အမုန်တွေက are packed ထုတ်ပိုးထားတယ် very tightly အလွန်ပဲတင်းကျပ်စွာနဲ့ထုတ်ပိုးထားတယ် together အတူတကွเนาะအလွန်ပဲတင်းကျပ်စွာနဲ့ထုတ်ပိုးထားတယ် with strong force အားကောင်းကောင်းနဲ့ပေါ့နော် between one another တစ်ခုနဲ့တစ်ခုအားကောင်းကောင်းနဲ့အလိုမဲ့တင်းကျပ်စွာနဲ့ထုတ်ပိုးထားတယ်အဲ့ဒါကဆိုတော့ဒီအမုံတစ်ခုနဲ့တစ်ခုကဆွဲအားအရင်ကောင်းတယ်ကောင်းပြီးတော့ပြုတ်သိပ်ပြီးတော့ဆိုတော့ရှိနေတယ်နောက်တစ်ချောင်းမှာ therefore တို့ကြောင့်မဲ့တရား little freedom အနေငယ်ကျွန်တော်ကလွတ်လပ်မှုလေးတော့ရှိတယ် of movement ရွေရှားဖို့အတွက်အနေငယ်လွတ်လပ်မှုလေးတော့ရှိတယ်ပြီးတော့ can vibrate လို့ပြောတယ်တုံခါနိုင်တယ် about a fit position เนาะအသေးအနေထားတိုင်းကျွန်တော်တုံခါနိုင်တယ်ပြောချင်တာကမင်းတနေရာနဲ့တနေရာကိုရွေ့လိုက်အတုံးလိုက်တိုင်းပဲရွေ့မှာခက်ကြည့်မယ် solid လို့ပြောတဲ့အစိုင်ခဲတွေက have ရှိတယ် definite shape တိကျတဲ့ပုံသဏ္ဍာန်ရှိတယ် volume တိကျတဲ့ဒုတွေရှိတယ်နောက်တစ်ခုက color တွေမတူဘူးအဲ့ဒါကို they have different color မတူညီတဲ့အယောင်တွေရှိတယ်နောက် property လို့ပြောတဲ့ဂုဏ်သတ္တိတွေမတူဘူးအဲ့ဒါကိုသူက different property မတူညီတဲ့ဂုဏ်သတ္တိတွေရှိကြတယ်ပေါ့နော်နောက်တစ်ခုကျတော့သူက sun solid တချို့အစိုင်အခဲတွေကကြတော့ have မာကျောတယ်နော် have ဆိုတော့မာကျောတယ်လို့ပြောတာအဲ့တော့တချို့သောဆိုင်ခဲတွေကကြတော့ဆိုတော့မာကျောတယ် while other are soft တချို့ကကြတော့ဆိုတော့နူးညံ့ပျော်ပြောင်းတယ်နော်တချို့ဆိုင်ခဲတွေကဆိုတော့မာကျောတယ်တချို့ဆိုင်ခဲတွေကနူးညံ့ပျော်ပြောင်းတယ်တဲ့နောက်တစ်ချောင်းမှာ sun are dance တချို့ကသိပ်သီးတယ်နော် while other are light တချို့ကကြတော့ပေါ့တယ်ကလေးဥမာဆိုတော့တန်တုံးနဲ့ဝါခွန်းနဲ့ဟုတ်ပြီနော်ဆိုတော့ dance သိပ်သီးစားကကြတော့တန်ကပုံများမယ်ဝါခွန်ကကြတော့ light ဖြစ်ပေါ့မှာပေါ့နော်နောက်တစ်ခု however သို့တော့ all solid အစိုင်ခဲအားလုံးမှာ have ရှိတယ် common property တူညီတဲ့ဂုဏ်သတ္တိတွေရှိတယ်ဟုတ်ပြီနော်အစိုင်ခဲအားလုံးမှာဆိုတော့တူညီတဲ့ဂုဏ်သတ္တိတွေရှိတယ်ဘာတွေလဲဆိုတော့ unlike gas ဓာတ်ငွေ့တွေနဲ့မတူတာကသူတို့တွေက cannot be compress ဖိသိပ်ထဲလို့မရဘူးပြီးတော့ do not flow မစီးစင်းနိုင်ဘူးဖိသိပ်ထဲလို့မရဘူးဆိုတော့ဆရာဥပမာနမူနာလေးတစ်ခုပြပြမယ်ဒါတော့မတစ်တာတစ်လုံး clear ခီးဆောင်တစ်တာပေါ့နော်ခီးဆောင်တစ်တာတွေကိုဆရာတော့အဝတ်စားထည့်မယ်ပြည့်သွားပြီပြည့်ပြီးသားကိုမထပ်ထည့်လို့မရဘူးနော်ဒါပေမဲ့ gas ကကြတော့အဲ့လိုမဟုတ်ဘူး gas က compress လုပ်လို့ရတယ်
ပြောချင်တာ gas ကကလေးကဖိသိပ်ပြီးထည့်လို့ရတယ်ပြေသွားလဲထပ်ထည့်လို့ရတယ်အဲ့ဒါမှဆိုတော့ဒီ gas ကိုဆိုရင်ဆိုတော့ဒီအလေးချိန်နဲ့ဆိုတော့ပြောကြတာဘလောက် gram ဘလောက်ကီလိုဂရမ်အစရှိသဖြင့်ဆိုတော့ပြောဘာလို့လဲဆိုတော့ထည့်မင်းထည့်တော့ဝင်တယ် gas ကဟုတ်ပြီနော် compress လုပ်လို့ရတယ်ဖိသိပ်ထည့်လို့ရတယ်ဒါပေမဲ့ solid ကဖိသိပ်ထည့်လို့မရဘူးမင်းခရီးတော့တက်တာတစ်လုံးထဲမှာအဝယ်စားပြေသွားရင်ထပ်ထည့်လို့မရတော့ဘူးကလေးပြေသွားရင်ပြေသွားပြီပဲဆရာတို့ကနော်အဲ့တော့ compress လုပ်လို့မရဘူးဒါပေမဲ့ဆိုတော့ gas ကကြတော့ compress လုပ်လို့ရတယ်ဒါကဆိုတော့ gas နဲ့မတူတာနောက်တစ်ခါကျတော့ solid က do not flow မစီးနိုင်ဘူးဥပမာကွာဆရာဒီခုံပေါ်တင်ထားတဲ့ဆရာစာအုပ်ကဒီနေရာနေပြီးတော့တခြားနေရာကိုဆိုတော့ flow မဖြစ်သွားဘူးမရွေ့သွားဘူးမစီးစင်းသွားဘူးဟုတ်ပြီနော်ဒါပေမဲ့ gas ကြတော့အဲ့လိုမဟုတ်ဘူး gas ကသူ့ flow သူ့ရွေ့နေတော့နော်ဆိုတော့ဒါမတူတာတစ်ခုကိုပြောတာပေါ့နော်ဆိုတော့ဒါ gas နဲ့ နောက် solid အစိုင်ခဲတွေက do expand ပွားတယ် expand တော့ပွားတယ်နော် slightly အနည်းငယ်ပွားတယ် one heated ကျတော့အပူတိုက်တဲ့အခါမှာအနည်းငယ်ပွားတယ် okay ဒါကဆိုတော့သူတို့ရဲ့ဖွဲ့စည်းပုံလေးတွေเนาะ particle လေးတွေအမုံလေးတွေရဲ့ဖွဲ့စည်းပုံလေးတွေ solid ဆိုလို့ရှိရင်ဒါသူ့ရဲ့အမုံတွေကဆိုတော့တစ်ခုနဲ့တစ်ခုကတင်းတင်းကြပ်ကြပ်နဲ့ဆိုတော့ဒါထုတ်ပိုးပြီးတော့မှရှိနေမှာပေါ့เนาะ solid ဆိုလို့ရှိရင်liquid ဆိုလို့ရှိရင်ဒါသူတို့ရဲ့အမုံတွေကဆိုတော့ဒီပုံစံမျိုးသွားမှာရော့တိရော့ရဲနဲ့เนาะ gas ဆိုရင်တော့သူကတမုံချင်းစီတီးတန့်စီကိုဖြစ်သွားတာဟုတ်ပြီเนาะမတူဘူးကလေးတို့ဒါကဆိုတော့ solid အကြောင်းဒါဆိုရင်ဆိုတော့ပြီးသွားပြီเนาะ